มันจูเลยต้องอยู่กูจูดูด้วยซาลายอะไรค่ะมาแล้วจอดอกเก่านะหมออุ่นเราเทไปแล้วถ้าเนี่ยน่ะตู้ซ้านี่อ่ะตะโลแล้วแตนทราแบ็คอยู่รอมาโอล่ะแล้วก็อยู่มาตาWhat's up guys ซาลาเวมิงลาวาชิมันก็ซะ channel นี้มาเปลี่ยนแนวจูๆไล่ป่าเลยจม้ารอเซ็นဖြစ်ပါတယ်ရှင်จม้ารอบาบิสฟูดิเทลซันเซ็นဖြစ်ပါတယ်ရှင်အခုဒီဗီဒီယိုထဲမှာဇင်တို့စားပြမှာကတော့မန္တလေးကော်နာက street food ကို premium quality အစားအသောက်တွေပဲဖြစ်ပါတယ်ရှင်အစားအသောက်လေးတွေကဘာတွေဖြစ်မလဲဆိုတာကိုပန်တစ်ချက်လောက်ပြောပြပါအောင်မန္တလေးကော်နာကနေပြီးတော့ပန်ကိုပို့ပေးလိုက်တာဒါလေးကတော့အခွင့်ကြီးပါပထမအဆုံးတစ်ခုနေမှာပေါ့နော်နောက်တစ်ခုကမူစာလေးပါလုံးစာတစ်ခိုက်စာလေးပေါ့နော်ကရတန်ဘိုက်တဲ့ဒီပကမန်နီကော်နာဆိုတဲ့ package ဒီနဲ့လာတာပါထည့်ကြည့်ပါနော်ဒီရဲ့ sauce လေးနောက်တစ်ခုကတောင်မြင်မောင်ဒါလေးကတော့ဟောဘက်ချက်ကျော်ဒါကတော့ Manly Corner ကသူတို့ထုတ်ထားတဲ့ဟို own style လေးရှာလက်ပဲရည်လို့ခေါ်ပါတယ်အခုဇင်တို့သူတို့ပို့ထားတဲ့အစားအသောက်တွေကိုဇင်တို့ကဒီလိုမျိုးပကံလှလှလေးနဲ့ထည့်ပြီးတော့ဇင်တို့စားပြမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါရှင်ကဲစဆွေးမယ်เนาะအဲ့ဒီစီရင်ညာလေးဟုတ်မယ်ခိုင်းစာလေးပုံမှန်ဘန်းတို့စားနေတဲ့ street food စမူစာလေးလို့တက်တာစီဆဲဆဲဖြစ်ကြတယ်စီထောက်ချောက်လေးနဲ့ဖြစ်နေအာမဟုတ်ဖက်တာမမွားလीမကျွတ်အရန်ကျွတ်တယ်လို့မျိုးမဟုတ်မမွားလीမမွားတော့ဖြစ်နေတယ်မဒီကဆိုရင်ကိုယ်တော့ဆက်တယ်ဟိုရောမဟုတ်လीမရောဒီမဟုတ်ဒီထက်လားဆိုတော့အာမပြောတော့မဟုတ်ဘူးမဟုတ်ပါဘူးအမေက Indian side ဖြစ်တဲ့အတွက်အဲ့လိုနည်းနည်းအချိန်နဲ့လीရှိတာမျိုးအဲ့မှာအာလူးရဲ့ပြီးတော့သမုန်နဲ့သမုန်နဲ့လားตัว street food ကို Canadian style อ่ะประเด็นน่ะตะกุเนี่ยเนาะลงอ่ะ Manly Corner ဆိုရဲ့ design အမှုလေးနဲ့ตัวอ่ะထုတ်ထားတာဆိုတော့ street food ကို premium quality ပဲပွားတယ်လို့ဇင်းတို့ပြောအောင်ပါเนาะကိုယ်ဆင်းစပြောရတဲ့အချိန်မှာဒီသူ့ page မှာဝင်ကြည့်လိုက်တော့ဒီ grow ပုံစပြောပန်လုံးငယ်ငယ်တော့ကစားတယ်ဟို land လေးမှာစားလို့ဖြစ်ရင်ဘီယာဂျော်တို့စမူသာဂျော်တို့အဲ့အတဲ့ဗျာပရင်းသာဆက်ကူတို့ channel တို့တို့လိမ့်လိမ့်ပြီးတော့လေခေါင်းလေးတို့လိမ့်ပြီးတော့ဟုတ်တယ်ဟုတ်တယ်အားလေးကိုအရင် remind ပြီးတော့လေဟုတ်တယ်အဲ့ဒီပုံစံကိုတို့ဟိုယူထားရတာမသိဘူးဆိုပြီးတော့ထိနေပါဖြစ်နေတာပေါ့နော်တကယ်တည်းအဲ့ဒီပုံစံပဲလေနော်ဟို address ကလေးပဲဒီထုတ်ထားတဲ့ဟာဒီစိတ်တည်းသားပါမှာပါတယ်ဟုတ်တယ်အဲ့ဒီငငယ်တော့တော်လီနဲ့အဲ့ဒီလေးနဲ့ခံလာတာပေါ့နော်အမကုဏကဒီဟာလေးတို့စားလိုက်တာသူကငမြာရည်လေးရဲ့မြေသီးမုတ်လေးရဲ့ဟိုကမကြည်တီးအနှစ်လေးနည်းနည်းလေးပါယုံလေးလောက်ပုံစံမျိုးလေးကိုသူကထည့်ထားတာပေါ့နော်ရှင်မပါပဲနဲ့လေဒီတိုင်းစားလို့ရှင်ကိုစင်ပြေတယ်ပေါ့နော်ဟုတ်တယ်အဲ့လိုပါမယ်စားလို့ပါမယ်မပြောအောင်ခဲမှာပါငယ်သီးမုတ်ကတိတ်မဆက်ဘူးအဲ့ဆက်ဘူးဆောင်ဘုတ်ဖက်သားကိုကောမတူပြီးတော့ဒီမှာဒီလိုမျိုးသမုန်နဲ့လေးကြီးပါထည့်ထားရဆိုတော့ဆိုလိုချင်တဲ့သဘောကဒီဖက်ရွက်ကိုတောင်မှသူတို့ဘာသာသူတို့ home made လုပ်ထားတဲ့ပုံစံမျိုးလေးလို့ပြောရမှာပေါ့နော်လိုရမယ်စူးစမ်းထားတာပေါ့နော် customer တွေအတွက်ကိုအားထုတ်ပေးထားတယ်ပေါ့စားကောင်းတဲ့ဟာတွေပုံမှန်ဆိုရင်စမူစာအလုံးကြီးရေဆိုရင်တက်တော်ကြီးအများများရတယ်ဟုတ်လားတက်တော်ကြီးပါတာကိုမကြိုက်ငကြိုက်အလုံးအလုံးလေးနဲ့ဟာကိုကြိုက်တာဒီငယ်ရဲအလုံးကိုကြိုက်တာကွာခန်းနဲ့လိုက်အောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားရည်ဟုတ်တယ်ဟုတ်တယ်အဲ့ဟာကိုကြိုက်တာအဲ့ဒါကြတော့စီများပါများတယ်ခန်းတော်လေးထောက်ထောက်လေးနဲ့အချိန်ကြာမဲ့လည်းမမာပါဘူးမမာပါဘူးဟုတ်တယ်တော့မားလို့ပြန်လာတော့ကြာနေပြီအစိုးစားလို့ပါမယ်ကွာအဲ့ဒါအချိန်လေးကလုံးဝဟိုဒီစမူစာနဲ့ဆိုလို့ရှိရင်အရင်ไปแผ่นเลยอ่ะนี่ซ่าเนี่ยป่ะบาวดีอ่ะเลยสรอกเปียตีเนี่ยไอ้ฉีเนี่ยเนาะก็ไม่ไหลมาไอ้ฉีไหลมาไอ้ฉีเนี่ยมีไหลได้ใช่มั้ยที่ตีเนี่ยซ่าอ่ะโอเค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 อันนั้นเหรอมาบาวซ่ามั้ยအခုကြည့်မစားနိုင်လို့မေယောစားနေမှာအမားတို့ကစားတစ်ခုနဲ့တခြားထဲမှာအရည်တစ်မျိုးမျိုးတောက်ပေးရဟုတ်အရသာမရောပါဘူးဟုတ်တယ်ရတာလည်းမရောပါဘူးတောက်ပါအောင်ဟိုရှာလက်ပဲရေကိုတောက်ရအောင်ဒီရှာလက်ပဲရေကဘာကွာလဲတော့မသိဘူးเนาะမတူဘူးเนาะမတူဘူးเนาะဒီဟာတော်တော်လေးနက်တယ်နက်တယ်ဟုတ်တယ်ဒါကနည်းနည်းလေးညိုညိုလေးဟိုမချီရေပုံစံလိုလိုပါလိုလိုနဲ့တောက်ကြည့်ရမယ်ဟာတောက်ချောပဲပေါ့တောက်ချောတောင်းကတောက်ချောအဖြူထင်တယ်ဟုတ်တယ်များလေးပါမယ်။တမ်းများလေးပါမယ်။ဟမ်ကြည့်ပါဦး။ကြည့်။ဒါကတော့ကြောက်မဲ့တေးပါ။ဒါကတော့ကြောက်မဲ့ထုတ်လိုက်ခဲထဲမှာအဖက်တေးပါတယ်။နမ်မဲ့လေး။ဒီကောင်ကပူချင်တာ။ဟဲ့ဒါပူကြိုက်တယ်။ဟုတ်တယ်။ကျမရောပဲကျမလည်းတာပူကြိုက်တယ်။ဒါကလည်း green ပွင့်တယ်နော်။ဟုတ်တော်ပွင့်သွားတယ်။အ
ะอัจฉริยะปู่ญาติโอ้นักขุลงอ่ะนี่อเนี้ยไอ้หลุนี้ตกดูบ้าเนี่ยเว้ยซาๆซ้ายต่องนี่จ้ะอ๋อดูเตเตลีเนี่ยဆိုလို့ရှင်ဒါဟိုကြည့်ရတာပေါ့เนาะเนี่ย Grab and Bike ဆိုတော့ဆိုကနေနေเนาะเนี่ยအရင်ဒီဘိုင်းနဲ့ဘိုင်းစားပါတယ်ဆိုင်းကြီးတွေ့ရင်အေးလေးနဲ့ဒါလေးပဲဖြစ်ဖြစ်အကွေကြီးလေးပဲဖြစ်ဖြစ်ဝင်ထိတ်ပေါ့เนาะအဲ့ဆိုကျမတို့ဘူးလဲရအောင်ပေးပို့ပို့ပေးจอกๆอเม้ตอกไล่ดิว่าเจลลี่ยีตอกทําแม่นน่ะไม่ตีกูถิ่นกูถิ่นน่ะบ่เนาะกูอ่ะกูไปไล่ตะเจลลี่ยีเจลลี่ยีว่าซาวชินๆชาละแม่ยีဆိုရဲ့ตะหอเตียก็แลมี่มายောက်เนี่ยสวยป่ะだใบแม้อะคูแมนเนคอร์เนอร์อ่ะจ้ะรอโชยีโหปูแท้มาตดไล่เตโชยีก็กระดิ้งโหปุ๊ปွင့်นี้เนี่ยตอกลุอย่างก้าวพี่รอดียาตีอุรุปูนี่เนี่ยเฉยมาตอกเห็นเรามาเนเน่แลแลซันๆนี้เนี่ยยินเลยเอยินเลยเอเด้ตอกเลยสวยชินเอเด้เอเด้มาป่ะเลยโอเคโอเคအခုဇင်တို့အကွက်ကြီးစားမယ်တော့တမျိုးပေါ့အကွက်ကြီးကိုလေအစတိုင်ကြီးလို့ပူရင်းနဲ့စားဖို့ပါအကွက်ကြီးစားရလေမုံအုံနောက်လိုလိုဘာလိုလိုအဲ့လိုမျိုးသိလားသူ့ရဲ့ဟိုအကွက်ကြီးအရာပါမုံလာဦးဖြူပေါ့နော်အဲ့ဒီအရာပါလေးဖတ်တယ်ပြီးတော့ထားလိုက်အေးဝါမယ်မမတောက်တောက်ဖြစ်နေအီအီလေအနာရလေးရနာတင်းတင်းလေးတင်းတင်းလေးဒါပေမဲ့အထက်ကအီအီလေးဘယ်လိုတောက်နိုင်လဲဒီတိုင်းနဲ့စားရတာပိုစိတ်တယ်လို့ပဲဟုတ်တယ်ဟိုအချိုထည့်လိုက်တော့အစိမ့်နဲ့အချိုရတာနှမျိုးပေါင်းထားတယ်လို့ဖြစ်သွားအခုကြီးရစားပြီးရက်တယ်စားနေရင်ပေါင်းနံလေးအရင်ဆွဲဆောင်မှုရှိရသူဟာသူ့ရဲ့အချိုရဟုတ်တယ်မိုးလောက်ပေါင်းနံဆိုတဲ့ triple light တဲ့အချိုဟာသင်ရဲ့အချိုတွေသင်ရဲ့အချိုရဟောမာမဒီမှာကဲပြီးတော့ဆရာအဲ့လိုမျိုးစားနေရတယ်ဟုတ်တယ်မိုးလောက်ပေါင်းနံအရင်တူရလို့အခုကြီးကပြီးတော့အဲ့ငရုပေါင်းနံနဲ့လည်းမသိမသားမသိမသားအကွက်ကြီးနဲ့ဆမူစာဆမူစာချင်တဲ့တို့စာစကြည့်ပါအောင်ဘယ်လိုနေလဲလို့ငါညောင်းမလားမလိုက်လားဟာတော့ငါများရဲ့ချင်းတို့ဖြစ်နေတာတော့လေဒီအချိုးရင်းနဲ့တော့ဘယ်ရတာတို့တောင်းပါစားနေကြဘူးမဟုတ်ဘူးနဲ့ကိုယ်ကထားတာပါတော့စင်နေုံလေတခြားဟာစားအောင်မလဲမရအောင်စမ်းနော်ဟဲ့ဆာလာပတ်ရည်လေးနဲ့ညောလိုက်အောင်မယ်ညောလိုက်မယ်အမကတွင်းရှင်းပြီးတော့နောက်တစ်မျိုးအရသာပေါ့ဟုတ်တာပြီးတော့ဒီကောင်ကအချိုးပေါ့လေနော်ဘူပေါ်တော့စီထုတ်တာတော့လည်းစဉ်းမြင်မဲ့ချင်တယ်နော်ဟုတ်တယ်နော်ဟိုလိုချိုးပေါ်တော့ရေလိုကြီးဖြစ်နေရမှာပေါ့မျိုးတော့မဟုတ်အဲ့လိုမဟုတ်တအားကြီးထုံနေဘူးပြောတာကြောက်ကြောရဲ့အရာသာအဓိကထားပြီးတော့တမ်းမြတိလေးနည်းနည်းလေးမသိမသားလေးပောက်ထားတဲ့အရာသာလိုမျိုးဖြစ်နေရပေါ့နော် Okay အခုကထောဘက်ကြက်ကြော်ကိုအုံလို့ကောက်ငင်းနဲ့စားမှဖြစ်ပါတယ်ကွာလေတမျိုးတစ်ခုအချင်းလေးကတူตัวตีโอซี่นี่แหละปาร์ตี้อ่ะป่ะอืมสตรีทฟู้ดพรีเมียมบัวท่าได้ဆိုရဲ့အတိုင်းပဲအုံးမှုကောင်းမြင်မောင်းဆိုရင်လည်းตีโอซี่ကြီးပြန်ထည့်ပြီးတာပုံမှန်အမြင်ကောင်းမြင်မောင်းမှာဆိုပဲပြုတ်တယ်ပဲစားရည်ဟုတ်ဟုတ်တယ်เนาะစားတယ်နော်စားတယ်ဆိုတော့สตรีทฟู้ดလုံးဝพรีเมียมဖြစ်ပေါ်သွားတာသူတို့ပေးချင်တဲ့ product အရင်သွေးကိုကောင်းကောင်းကြီးပေးထားလို့ပြောတာဟုတ်တယ်နော်ပြီးတော့အုံးတို့ကလည်းမလျော့တော့အနံ့ဖြစ်ထည့်ထားတာပြောဆိုထောင်းနေရပဲအုံးတို့နာတခြားလေးနည်းနည်းပါเนาะအင်းအမေမမဒီဟောပဲကြက်ကြော်လေးလဲစားကြည့်အောင်စားရမှာနည်းနည်းဟိုပါလိုက်ပါလိုက်ဟုတ်တော့အချိုဒီမှာပင်းထားတဲ့ဟာအဆက်အဆက်အင်းဒီမှာဟောပဲဆိုတော့ဘလောလဲကြက်ကြော်နဲ့တော့လိုက်နေတာနော်ဘယ်လိုနေတာအဲ့ဒါတိုင်းနည်းနည်းစုံမှာလို့ပဲဒီကြက်ကြော်လေးနဲ့ဒီငပိကြက်နဲ့ဟာဘာလဲဆိုတော့အင်ဒိုနီးရှားအရန်ပညက်စစ်စစ်ကိုငရုတ်တီး level short ထားတဲ့ဟာနဲ့စင်တာဟုတ်တယ်ဟိုဟိုအစရင်တော့တော်တော်ဆက်တယ်စမ်ပါဒါကတော့အဲ့လောက်မဆက်ဘူးအဲ့အင်ဒိုနီးရှားအရန်ပညက်မှာပါတဲ့ဒီစမ်ပါပေါ့နော်သူတို့ခေါ်တာအမြန်မာလိုဆိုလို့ရှိရင်ငပိကြက်ပေါ့နော်အဲ့ဒါအရန်ဆက်တယ်အင်ဒိုနီးရှားအဲ့အနှစ်ကပေါ့နော်ဆိုတော့ဒီဟာကကြတော့အဲ့လောက်မျိုးမဆက်အောင်မြန်မာအရာသာနဲ့လောကဂရင်းတွေ့တယ်ခဲရင်ဒီလေးမှာမကြီးတီအနှစ်နည်းနည်းလေးထည့်ပြီးတော့ညုတ်တီစားထောင်းနေပေါ့နော်အဲ့လိုမျိုးနဲ့ပြန်ရောပြီးတော့ငပိကြက်ပုံစံမျိုးလောက်ထားတာကခဲရင်ချင်ဒီငပိကြက်အင်းခဲရင်ချင်ငပိကြက်ညူပြီးရလည်းအရင်ကြီးဆက်ဘူးဟုတ်တယ်အရောမဆက်ပါဘူးအပန်းတက်တော့လုံးဝမဆက်ဘူးမတ်တက်ကတော့ဟိုနည်းနည်းလေးဆက်ယုံနေပေါ့အပူလေးနည်းနည်းညူပြီးပါမှာဆက်မှာလည်းမဟုတ်ဘူးဘာလို့ဆိုတော့ဒီကောင်ကချုပ်နေတယ်လေတော်လားဟုတ်တာ romantic ဆန်ဆန်ပြောမှန်ဆိုလို့ရှိရင်ဘယ်လိုပြောရမလဲတူညီရဲ့ဟာနှစ်ခုပေါင်းဆက်တာလားမဟုတ်ဘူးနင်းနဲ့မရရှာနဲ့သွားလို့မျိုးပေါ့ကောင်းကင်းလေးကပျော့ပျော့အီအီလေးဆိုတော့မင်းကလေးဆန်တယ်ပြော့ချက်သားကြော်ကားကြတော့နည်းနည်းတင်းတင်းတောက်တောက်လေးအသားတွေနဲ့ဆိုတော့ယောက်ျားဆန်တယ်ပေါ့ပြီးတော့ဒီအစံပေါကသူတို့ရှာနဲ့သွားဆိုတော့ခါခါကိုက်မြင်ရန်ချစ်တယ်လေဆိုတော့အပူတက်လေးပေါ့နော်ဟုတ်ပါဘာမြန်မာချက်တော်စားခုမှအောင်ထားလိုက်ကြမှာလေကိုယ့်ရဲ့ကလေးဘဝကစားရတယ်ဆင်တယ်လို့ခံစားရ
ဒီကောင်ကတော့ဟိုဖိတ်ဖက်ကအစားအစားနဲ့တော့ထူတာဆိုတော့လေကိုယ့်တော့ကတော့ထားရှိဖို့လိုဖြစ်နေရပါတော့အာဂွိတီရကျက်သားရဒီ Indonesian sauce နဲ့ပြန်ပုံစံနဲ့တောင်းနေပါတယ်ကောင်းရဒီဟိုတိခါဒီတော့ပြားရတော့တော့ရောင်းရမှာသူကြီးခိုက်တာမကုန်သေးဘူးအခုအမတို့တော့ကောက်နေအောင်လို့ပေါင်းလို့လေအမတို့စားရတာနဲ့နဲ့အချိန်ကြာအမတို့ခုဒီသွေးမတက်ဘူးတော့ပုံပုံလို့သမားဆိုတော့တို့ရဲ့ဒီခန်းညင်ဒီ sample ကလည်းတိတ်ရောမဆက်ဘူးဘာဖြစ်ဆိုတက်ချီတောင်ထွက်ပြီစားရရင်စင်ပြေတော့အဆက်ကြောက်တဲ့သူလည်းစားလို့ရပါတယ်နော်အဲ့တော့အစလိုက်ရနော်။ဘာသာစမူစာအရင်ကြိုက်။ဆမ်းမမင်းအဲ့တော့ဝယ်တယ်နော်။တာကေတာက Capital Shopping မှာမဝယ်လို့ရပါတယ်။အခုတို့ကမင်ပေါ့ပေါ်တီကိုနားလေးမှာတို့အဲ့ဒီတို့ရဲ့ store ပေါ့နော်။ tunnel လေးဆိုင်လေးဖွင့်လင်းထားတာဖြစ်ပါတယ်ရှင်။ထောက်လို့ရှိရင် just grab and take ။ထောက်တာနဲ့တို့စီမှာ Orama အလုပ်များတဲ့သူတွေအတွက်ဆိုလို့ရှိရတယ်။နည်းနည်းဆန်းဆန်းနဲ့မှာစားလို့ရတဲ့အစားအသောက်တွေပေါ့နော်။ဆင်းဆိုတာပုံမှန်ဆိုလို့ရှိရင်လည်းလမ်းလေးဆိုင်လေးမှာဆိုလို့ရှိရင်လည်းလမ်းသွားလမ်းနာလုပ်နေရင်လည်း900ဘူးလောက်ဆိုပြီးအဲ့လိုမျိုးပြောပြီးမှာစားလို့ရတာပေါ့နော်။ဆိုတော့အဲ့ဒီလိုမျိုးအစားအသောက်ကိုမှတို့ကအစ်စ်မိမိပေါ့နော်တန်တန်ရှင်ရှင်လေးနဲ့ဆမ်းမရင်းနဲ့လည်းညီညွတ်အောင်ဒေသလေးလုပ်ရတာပေါ့နော်ပြီးတော့လို့ရှိရင်တို့လောက်ထားတဲ့ဥမာဒီစမူစာအရွက်ဆိုလို့ရှိရင်လည်းဒါတို့ကိုယ်ရံတော့တော်တော်လေးအချိုးယူပြီးတော့ဒေသဆက်တက်ပြီးတော့လောက်ထားတာဆိုတော့သူများစမူစာအရွက်တွေနဲ့လုံးဝမတူဘူးစားလိုက်တာလည်းအဲ့အရွက်ထဲမှာသူ့ရဲ့အနံ့နဲ့အရသာတစ်ခါတည်းကိုဟိုကိုယ်လိုက် homemade လောက်ထားတဲ့အထီးအတွေ့လို့လုံးဝအပြည့်ဝခံစားရတာဖြစ်ပါတယ်အခုစင်းတို့လည်းတော်တော်ကြီးစားပြီးတော့ဖိုက်တွေလည်းတော်တော်ပြည့်သွားပါပြီဆိုတော့ Manic Corner ကိုမှာကျင်နေဆိုလို့ရှိရင်တော့ဇင်ကဒီဗီဒီယိုနဲ့အတူတူ tag drop ပေးထားမယ်နောက်ပြီးတော့သူ့ရဲ့ Facebook page ကိုလည်းဒီဗီဒီယိုရဲ့ description ထဲမှာဆက်ထည့်ပေးထားမှာဖြစ်ပါတယ်နောက်ပြီးတော့ Bummy's Foodie Girl by Pan ရဲ့ page ကိုလည်း like and follow လုပ်ထားဖို့မမေ့ပါနဲ့နော် YouTube channel တွေကိုလာကြည့်ရှုရတဲ့တော်တော်များများက subscribe လုပ်ဖို့မိနေတတ်ကြပါတယ်အဲ့ဒါကြောင့်မလို့ဇင်ရဲ့ channel ကိုလည်း subscribe လုပ်ပေးဖို့မမေ့ပါနဲ့နော်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်အားလုံးပဲ bye bye